မင်္ဂလာပါ Artist Artistry မှာကြိုဆိုပါတယ်ဒီနေ့ကျွန်တော်ပချီအနုပညာအကြောင်းကိုတင်ပြပေးသွားမှာပါခင်ဗျာပချီဆိုတာပါပါလေပချီဆိုတာစက္ကူကင်မဆနယံစတဲ့ဘာမှမရှိတဲ့မျက်နှာပြင်ပေါ်မှာရောင်ခြေပစ္စည်းများကိုအသုံးပြုပြီးရုပ်ပုံများကိုဖန်တီးခြင်းပါရောင်ချေပစ္စည်းဆိုတဲ့နေရာမှာအရေးကဲသို့ဆူဆွတ်တဲ့ပုံစံဒါမှမဟုတ်အဆိုင်ခဲကဲသို့ခြောက်သွေ့တဲ့ပုံစံမျိုးလည်းဖြစ်နိုင်ပါလေ။ပကြီးဆိုတာအတိတ်ပဲဖော်ပြရန်စကားလုံးများကိုအသုံးပြုရန်မလိုတဲ့ဆက်သွယ်မှုဘာသာစကားတစ်ခုလည်းဖြစ်ပါလေ။ပကြီးရေးခြင်းဆိုတာကတော့အပြင်မှာမြင်တွေ့ရတဲ့အရာဝတ္ထုတွေကိုပုံလူရေးသားခြင်း၊ပုံဖွဲ့ယူခြင်း၊မိမိစိတ်ကူးဖြင့်ပြန်လည်တရုပ်ဖို့အသက်သွင်းခြင်းမှာပကြီးရေးခြင်းကိုကဘာဦးကကြောက်ခဲ့လူသားတွေအစားပြုခဲ့တယ်လို့ဆိုရမှာပါ။သူတို့တွေအမဲလိုက်ဖို့ပိုင်းရွက်တွေတတ်မှတ်ဖို့စတဲ့အကြောင်းအရာများစွာအတွက်ဆက်သွယ်ဖို့ဘာသာစကားကြွယ်ဝမှုရှိသေးတဲ့အချိန်ကသင်္ကေတအမှတ်သားတွေကိုရေးချစ်ခြင်းဟာပကြီးရဲ့သမိုင်းအစပါပဲ။ကြောက်တုံးကြောက်ခဲများဖြင့်နိုင်ငံတော်မှရေးချစ်ရာကနေအမဲလိုက်ရာကရလာတဲ့လိပ်စက်များရဲ့သွေးရောင်တစ်ပင်သစ်ရွက်များကရတဲ့အစိမ်းရောင်ညီမီမြေဝါများကိုအသုံးပြုရာကတဆင့်အရောင်များဖြင့်ချိန်မုံသောပကြီးရေးခြင်းဖြစ်ပေါ်လာတယ်လို့ဆိုနိုင်ပါတယ်။တမိုင်းပညာရှင်များစွာရဲ့လေ့လာမှုတွေအရကပောက်လူသားတို့ရဲ့ပကြီးလက်ရာများစွာကိုဂူနယံတွေပေါ်မှာရှာဖွေတွေ့ရှိခဲ့ကြပါတယ်။ရှေးကြဆုံးလို့ဆိုရမယ်နှစ်ပေါင်း3000လောက်ရှိတဲ့အမဲလိုက်တဲ့ပုံကိုရေးသားထားတဲ့ပကြီးကားကိုပြည်သင့်နိုင်ငံမှာထိမ့်သိမ်းထားတယ်လို့ဆိုပါတယ်။ဒီမှာနိုင်ငံမှာလည်းတမိုင်းမတမီလွန်ခဲ့သောနှစ်ပေါင်း9000ကျော်ကလူသားတွေရေးသားခဲ့ကြတဲ့အဲမကြီးကားများကိုတောင်ကြီးမြို့နယ်အတွင်းမှာရှိတဲ့ပရလင်းကူမှာတွေ့နိုင်ပါတယ်။တဖြည်းဖြည်းနဲ့လူနေမှုအဆင့်တန်းတွေယဉ်ကျေးမှုတွေတိုးတက်လာတဲ့အခါအဖြစ်အပျက်တွေကိုမှတ်တမ်းတင်ဖို့နဲ့အခြားသောအကြောင်းအရာများစွာအတွက်ပကြီးရေးဆွဲလာကြပါတယ်။ရိုမန်နဲ့အီဂျစ်စတဲ့တိုးတက်တဲ့ခင်များမှာတော့နေအိမ်အဆောက်အအုံများကိုခန်းသားစွာပြင်ဆင်နိုင်မှုအထိအလှဆင်ထားတဲ့နေရာမှာပကြီးအနုပညာကိုကြည်ကြဲပြတ်ပြတ်အသုံးပြုခံစားလာကြပါတယ်။တက္ကရာ1850ကျော်လောက်မှာတော့ပကြီးနုပညာဟာအတိုးတက်ဆုံးခေတ်လို့ပြောနိုင်ပါတယ်။ခေတ်အမြင်နဲ့ပကြီးကားများစွာကိုရေးတဲ့ပကြီးဆရာကြီးဗန်ဂိုးနဲ့မိုနေလိုကနေစပြီးပကြီးနုပညာဟာရက်တန့်သွားခြင်းမရှိဘဲကြည်ကြဲပြန့်ပြန့်ထွန်းကားလာတာဒီနေ့ခေတ်ထိပါပဲ။ပကြီးရေးတဲ့အခါပကြီးကားတစ်ချက်ကိုကြည့်ရတဲ့အခါမျိုးမှာအခြေခံအားဖြင့်ပကြီးကားမှာငင်းချောင်းပုံသဏ္ဍာန်အယောင်အသွင်အမြင်နဲ့နေရာဒေသတို့ပါဝင်တာကိုကြင်ကြရမှာပါဆရဲအခြေခံအချက်များပေါ်မူတည်ပြီးပုံလူပကြီးကတက်ငယ်ရှုကင်းနဲ့ရမဲပကြီးကများစွာကိုပကြီးဆရာများစွာကရေးဖွဲ့ဖန်တီးကြပါလေပကြီးကရေးဖွဲ့ဖန်တီးကြတဲ့နေရာမှာခဲရေစီအက်ခရလစ်ဆရဲမီဒီယာများဖြင့်ရေးဆွဲခြင်းကိုကဘာတလွားမှာအများဆုံးအသုံးပြုကြပါလေကြီးကားများဟာနှစ်ဖက်မြင်မျက်နှာပြင်ပေါ်မှာစိတ်ကူးစိတ်တမ်းများနဲ့စိတ်ခံစားမှုများကိုဖန်ယူနိုင်စွမ်းရှိတဲ့အနုပညာပုံစံတစ်ခုပါ။အဓိပ္ပာယ်ဖော်ပြရန်ဇကလုံးမလိုပဲအင်အားကြီးတဲ့ခံစားမှုခြင်းဆက်သွယ်နိုင်တဲ့ဘာသာစကားတစ်ခုလည်းဖြစ်ပါတယ်။မတူညီတဲ့အခြေအနေနဲ့ထင်မြင်ချက်များကိုဖော်ပြရန်အတွက်လည်းအသုံးပြုလို့ရနိုင်ပါတယ်။ပညာရေး၊ဖြောပြေးရေး၊နိုင်ငံရေး၊ယဉ်ကျေးမှုတမိုင်းနဲ့ကျွန်တော်တို့နေထိုင်ရာကဘာနဲ့ပတ်သက်တဲ့အခြားအမြင်တွေခံစားချက်စိတ်ကူးစိတ်တမ်းများနဲ့ဖန်တီးတဲ့မရင်းနှီးသောမတိရှိသောကဘာများကိုဆက်သွယ်ဖို့ကြိုးစားနိုင်တဲ့ဖန်တီးမှုနဲ့စိတ်ကူးရင်မှုတွေကိုပကြီးရေးခြင်းကပြုလုပ်ပေးနိုင်ပါတယ်ကျွန်တော်တို့တွေးခေါ်မှုတွေကိုစိန်ခေါ်တဲ့မရေရသောမတိမရင်းနှီးတဲ့အကြောင်းအရာများကိုလည်းပကြီးရေးခြင်းဖြင့်စိတ်ဝင်စားဖန်တီးနိုင်ပါတယ်ပကြီးကားတွေဟာရှစ်ခေတ်ဒါမှမဟုတ်ခေတ်သစ်သမိုင်းနဲ့ယဉ်ကျေးမှုရဲ့အဖူရံမှတ်တမ်းလေးဖြစ်ပါတယ်။တပ်ပုံတပုံဒီဂျစ်တယ်ပုံတပုံနဲ့ခြားနားမှုများစွာရှိနေတဲ့အရာလေးဖြစ်ပါတယ်။ပကြီးကားတစ်ချက်မှာအသေးစိတ်ဖော်ပြချက်များစွာရှိပါတယ်။ပကြီးစရာဟာသူတို့ရဲ့လက်ရံများကတဆင့်
ခံစားချက်တစ်ခုကိုပုံဖော်နိုင်ကြပါလေ။ပကြီကားတစ်ချက်ကနေအရာတစ်ခုထက်မကပိုတဲ့ message များစွာကိုရရှိနိုင်ပါလေ။ပကြီရေးဆွဲသူအတွက်ပျော်ရွှင်မှုကြည်နူးမှုများစွာရရှိနိုင်တာမို့ပကြီရေးခြင်းကိုဝါသနာအရာပဲဖြစ်ဖြစ် professional အတွက်ပဲဖြစ်ဖြစ်ရေးသားနေခြင်းလို့ဆိုရမှာပါ။Draw as you see, don't as you think. ဆိုသလိုမြင်တဲ့အတိုင်းပဲရေးရတာတဆင့်ကိုထင်တဲ့အတိုင်းနဲ့ရေးတွေးတဲ့အတိုင်းနဲ့ရေးထွင်ပြီးတော့လည်းပကြီကားများစွာကိုရေးသားလာကြပါလေ။ပကြီကားကိုသဘာဝမှာရှိတဲ့အတိုင်းရေးရင်သဘာဝဝါဒပုံလူဝါဒအဲ့ဒီလိုမဟုတ်ပဲသဘာဝကြခြင်းမကြခြင်းကိုဘေးဖယ်ထားပြီးအယောင်တွေကိုကစားပြီးရေးတဲ့အခါအယောင်ဝါဒသဘာဝထဲမှာပဲတူတွေတွေကိုရေးသားတဲ့ Cubism ထူးဆန်းတဲ့အကြောင်းအရာများကိုရေးတဲ့အခါ serialism တည်ဆောက်တဲ့သဘောတရားများကိုရေးတဲ့အခါ structuralism စတဲ့အယူဝါဒများစွာနဲ့အတူယနေ့ခေတ်မှာရည်ရွယ်စိတ်နဲ့မဟုတ်ဘဲမတိစိတ်အတိုင်းရေးဆွဲရင်းကျင့်သက်စီတဲ့ဖန်တီးမှုဖြစ်တဲ့ဒူတဲ့အနဲ့အတူပကြီးမျိုးစားကွဲပေါင်းများစွာရှိနေကြပြီဖြစ်ပါတယ်စားရဲပကြီးမျိုးစားပေါင်းများစွာကိုခဲမင်ဂျီပတ်စတယ်အက်ခရလစ်စားရဲမီဒီယာများဖြင့်ပကြီးကားများစွာကိုဖန်တီးနေကြတဲ့မြမပကြီးဆရာများစွာရဲ့မှာရေးစင်းတဲ့ပကြီးကားရေးခြင်းကိုနှစ်သက်တဲ့ဆရာဦးမြင့်နိုင်ရဲ့ရေးသားပုံဖော်မှုကိုခံစားကြည့်ကြပါစို့ဒီကဟိုရေးလိုက်လို့ရှင်ရင်ခုန်စရာလည်းကောင်းတယ်ဟိုဒီဖြစ်ပြသွားတာတွေကတော်တော်ကြီးကိုမိုက်တယ်အဲ့ချိန်မှာအမြန်ဆုံးဖြတ်ရတယ်အဲ့ဒီဟာလည်းမိုက်တာပဲဟုတ်လားအဲ့လိုကြိုက်တာဟဲ့လားအဲခြေစည်းလေးရေးပါလေနည်းတယ်ပေါ့နော်ရေးတာနည်းတယ်ဟဲ့လားအဲ့မှာရေးစည်းကတော့ဟိုသူပြောမှလည်းနည်းနည်းလေးပစ္စည်းပစ္စည်းရပါညာသိမချုပ်ဘူးလွယ်နည်းနည်းလေးဟိုလွယ်တော့ပါနော်အကျဉ်းလေးနဲ့ရေးလို့ရတယ်ကြည်ရတဲ့အနုပညာရှင်ကို artist လို့ခေါ်ဆိုကြတာကိုကြားဘူးကြမှာပါခေကာလာအရာအနုပညာရှင်ဖြစ်လဲထင်ပေါ်ခွင့်ရသူတွေဟာပကြီးဆရာတွေပဲလို့ဆိုနိုင်တာမို့မြမပကြီးပညာရှင်တို့ရဲ့အနုပညာ artist တွေကဘာအရင်ရက်ကိုပြန့်နှံ့တည်တဲ့ပြန့်နှံ့နိုင်မှု artist တွေကနေတင်ဆက်ပေးလိုက်ရပါတယ်အခုလို့ပကြီးပညာနဲ့ပတ်သက်တဲ့အကြောင်းများနဲ့ပကြီးအနုပညာရှင်တို့ရဲ့အကြောင်းအရာများစွာကိုအပတ်စဉ်တင်ဆက်ပေးနေတဲ့ကျွန်တော်တို့ရဲ့ artistry မှာဗီဒီယိုလေးတွေကို like share and comment လေးတွေပေးရင် channel လေးကို subscribe လုပ်ပေးကြပါဦးခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာ